ဟုတ်ကဲ့များဒီ rubric လေးကိုကြည့်ရှုနေရတဲ့နင်းနေရက YouTube များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုပြပြပေးမယ့်အကြောင်းအရာတစ်ခုကကျွန်တော်တွေ YouTube ပေါ်မှာကျွန်တော်တို့တွေပတ်စံရှာတဲ့နည်းလမ်းလေးပေါ့နော် YouTube မှာပတ်စံရှာတဲ့ခါကြလို့ရှိရင်တကယ်ရမရဟုတ်နော်အဲ့ဒါကိုကျွန်တော်ပြပြချင်တာဖြစ်ပါတယ်အဲ့တော့ YouTube မှာပတ်စံရှာတဲ့ခါကြရင်နံပါတ်1အနေနဲ့ YouTube မှာပတ်စံရှာရင်တကယ်ရပါတယ်ခင်ဗျာနံပါတ်1အနေနဲ့ YouTube မှာပတ်စံရှာတဲ့ခါကြရင်ဘယ်လိုရဘလိုရလဲဆိုရင် तू อ่ะကိုယ့်ရဲ့ Google account ကနေပြီးတော့ asset ကိုပေးပို့ပြီးတော့ asset မှာတက်ချပြီးတော့တက်ကြည့်လို့ရကိုယ့်ကို YouTube channel ကကိုယ့်ကိုဘယ်လောက်ပတ်စံပေးလဲတနည်းဘယ်လောက်ပေးလဲတစ်ပတ်ကိုဘယ်လောက်ပေးလဲတစ်လဘယ်လောက်ပေးလဲဆိုတာကိုကိုကသွားပြီးတော့ကြည့်လို့ရအကြည့်လို့ရပြီးတော့အဲ့ဒီပတ်စံကိုကိုကဘယ်လိုထုတ်လဲဒါဆိုရင်ကိုယ့်ရဲ့ Facebook account နဲ့ထုတ်လို့ရတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ bank account နဲ့ကိုယ့်ကိုချိတ်ပြီးတော့ကျွန်တော်တို့ထည့်လို့ထုတ်လို့ရပါလိမ့်ခင်ဗျာ okay အဲ့ဒါနံပါတ်3ခုအနေနဲ့ဘလို့လူမျိုးတွေရကိုယ့်ရဲ့ YouTube ပေါ်မှာကိုယ့်ရဲ့ကိုပိုင်ဗီဒီယိုလေးတွေတင်ရလူတွေရပါလေခင်ဗျာ copyright ရှိတဲ့ YouTube channel မှာတင်ထားတဲ့ဒီဆက် YouTube မှာတင်ထားတဲ့ဗီဒီယိုတွေကိုကိုက copy လုပ်ပြီးတော့ကိုယ့်ရဲ့ channel မှာပြန်တင်ရင်တော့မရပါဘူးခင်ဗျာဒါ copyright တက်ပါတယ်ခင်ဗျာနောက်တစ်ခုနေနဲ့ဘလို့လူမျိုးတွေရလဲဆိုလို့ရှိရင်ဟာဒါလေးတွေတင်ရနောက်တစ်ခုနေနဲ့အများလူအများစိတ်ဝင်စားတဲ့ဗီဒီယို file လေးတွေကိုไกกู TV ตีဖြတ်ပြီးတော့ကျွန်တော်တို့တင်ရတယ် YouTube မှာတင်တာကဗီဒီယိုတွေပေါ့နော်ဗီဒီယိုတွေကိုကကိုဝါသနာပါတဲ့အကြောင်းအရာလေးတွေကိုကတင်တယ်တချို့ဆိုရင်တရုတ်ဆောင်အကြောင်းအရာလေးတင်တချို့ဆိုမိုးလေအကြောင်းအရာလေးတင်တယ်တချို့ဆိုလို့ရှိရင်ဆက်ချုပ်တဲ့အကြောင်းအရာလေးတင်တယ်တချို့ဆိုလို့ရှိရင်အများကြီးပေါ့နော်ကိုဝါသနာပါတဲ့အကြောင်းအရာမျိုးစုံလေးတွေကို YouTube မှာတင်ပြီးတော့ပတ်စံရှာကြတယ်ဒါပေမဲ့ဒီနည်းလေးကိုကျွန်တော်သိလာတော့ကြာပြီဒါပေမဲ့လွတ်တက်လားဆိုတော့မလွတ်တတ်ပါဘူးဒါပေမဲ့ကျွန်တော်လွတ်တတ်သေးတာမှမကြသေးပါဘူးခင်ဗျာဒီပြီးခဲ့တဲ့လမှာကျွန်တော်လွတ်လွတ်တတ်သွားတယ်ပေါ့နော်လွတ်လွတ်တတ်တဲ့ခါမှာအရင်လေးပြောခဲ့ရတယ်ဒါပေမဲ့အခုဒီຢာလေးကိုဒီကြောင်းຢာလေးကိုပြပြရဲဆိုတာကကျွန်တော်လိုမျိုးဟိုသိတော့သိတယ်ဒါပေမဲ့မလွတ်တတ်သေးတဲ့လူတွေအတွက်ဒီလမ်းညွှန်ပေးတာပေါ့နော်ဟိုကိုကလွတ်တတ်သွားတဲ့ခါကျရင်အကောင့်တွေရှော့တက်သွားမယ်ပတ်စံတွေရအောင်ကိုရှာတက်သွားလို့ရှိရင်ကိုရဲ့ဘာဖြစ်လဲအပေါ်ငွေလေးပါမဟုတ်လားတလားအများဆုံးထလာတမဟောပေးရတရားလောက်ပဲရရပါတော့ဒါကိုယ့်ရဲ့အပြောကိုယ့်ရဲ့အိမ်မက်လေးတစ်ခုပေါ့မဟုတ်လားဟုတ်နော်အားစမရှိရင်ဒီလိုနံပါတ်၄အစစ်နေねအကောက်ကိုဘယ်လိုရှောက်လဲဟုတ်နော်အကောက်ရှောက်တဲ့ခါကျလို့ရှိရင်ကျွန်တော်တို့ဒီဟိုကိုယ့်ရဲ့လမ်းနာမည်တွေနောက်တစ်ခုနေကိုယ့်နေရာလိပ်စာတွေကိုကိုကအကောက်ရှောက်တာဒါပေမဲ့အဲ့လိုအကောက်ရှောက်တဲ့ခါကျလို့ရှိရင်ကျွန်တော်တို့ဒီဘာလုပ်ရလဲဆိုလို့ရှိရင်လူတိုင်းမှာလို့တော့ Google account ရှိတယ် Google account ကနေပြီးတော့ YouTube account ဆိုပြီးတော့ကျွန်တော်တို့လေးစိုက်ရုံရတယ်ဝင်တဲ့ခါမှာကျွန်တော်တို့လေးအကောက်အဲ့လိုမျိုးရပြီလားဗီဒီယိုရိုးရိုးတန်းတန်းတင်လို့ရပြီလားမဟုတ်ဘူးเนาะသူ့မှာရှိတဲ့ setting ကိုယ့်ရဲ့ account setting မှာကျွန်တော်တို့ body ဒီ monetization ဆိုတဲ့နေရာရှိတယ်အဲ့ဒီနေရာကိုဝင်ပြီးတော့ကိုက app for monetization ဆိုပြီးတော့စသည်ဖြင့်အဲ့ဒီနေရာမှာကိုယ့်ရဲ့ brand name စသည်ဖြင့်အခုကိုယ့်ရဲ့ account လေးတွေကိုကဖြည့်ဖြည့်ဖြည့်ပြီးတော့ account shop ရတယ်ဒါပေမဲ့ဘလို့မျိုးကိုရနိုင်လဲဆိုရင်ကိုယ့်ရဲ့ YouTube channel ကကျွန်တော်တို့စစ်စစ်ပါလောက်တာကအယောက်1000နောက်တစ်ခုနေနဲ့ကိုယ့်ရဲ့ video တွေကိုကြည့်သွားတဲ့လူကြီးကတော့နိုင်ပေါင်း4000အဲ့ဒီလိုရှိမှသာလေကို YouTube channel ကကိုယ့်အကောင့်တွေကိုယ့်ရဲ့ video လေးတွေကိုအကျဉ်းလေးတွေသူကထည့်ပေးတာအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့သူကထည့်ပေးမှာမဟုတ်ဘူးပေါ့နော်အဲဒါကြောင့်မို့ကိုကကိုယ့်ရဲ့ video လေးတွေကိုကြည့်ရှုတဲ့သူအယောက်နိုင်ပေါင်း4000ဘူးကိုပြောတာမဟုတ်ဘူးเนาะနိုင်ပေါင်းလူလိုက်ကြည့်တဲ့အခါမှာနိုင်ပေါင်း4000ရှိရမယ်နောက်တစ်ခုနေစစ်စပါလို့တာကအယောက်1000ရှိရโอเคအဲ့လိုမျိုးရှိမှသာလေသူကကိုယ့်ရဲ့ဗီဒီယိုလေးတွေကျွန်တော်ထည့်ရင်ကိုကပတ်စံရโอเคเนาะဒါပေမဲ့ကျွန်တော်ဟိုလွယ်လားဆိုတော့လွယ်လဲလွယ်ဒါပေမဲ့ခက်လည်းခက်တယ်ဘာဖြစ်လို့ဆိုဗီဒီယိုတွေကိုကနေတိုင်းလို့ကိုကအားရင်အားသလိုတင်ပြီးမှနေတိုင်းရလို့မဟုတ်ဘူးပေါ့နော်အားရင်အားသလိုလေးကတင်ပြီးမှဒါလည်းကြည့်တဲ့သူတွေမြန်မြန်လာမှသူကိုကျွန်တော်တိုင်းမှာပတ်စံရမှာဟုတ်ဟဲ့လားဒါပေမဲ့ကျွန်တော်စိတ်မကောင်းတာတစ်ခုရှိတာကကျွန်တော်ညီမနိုင်ငံမှာကကြတော့မရသေးဘူးပေါ့နော်ဒီ multiplication ဒီအပဲပေါ် monetization ရှောက်လို့မရသေး YouTube channel မှာမရသေးဘူးဒါပေမဲ့အားမရပါနဲ့ဘလို့လူမျိုးတွေဘလို့မျိုးရမယ်ဆိုလို့ရှိရင်
ကိုယ့်ရဲ့တငယ်ချင်းတွေကနိုင်ငံခြားမှာရှိတယ်ဆိုရင်နိုင်ငံခြားမှာ Google account တစ်ခုကိုရှောက်နိုင်ရှောက်ပြီးပါလို့ရှိရင် YouTube channel မှာစိတ်ဝင်ခိုင်းအကောင့်ဝင်ခိုင်းပေါ့နော်ဝင်ပြီးသွားတော့မှသာလေကိုယ့်ဝအဒီအကောင့်လေးပေးပြီးတော့မှလေကိုယ့်အကောင့်ကိုဒီမှာဒီမှာဗီဒီယိုလေးတင်ပါဖို့ဟုတ်လားအဲ့ဆိုရင်မရတော့ဘူးလားရပါတယ်ခင်ဗျာဒါပေမဲ့ကိုယ့်အကောင့်ရှောက်တဲ့ခါကျရင်ဒါကိုယ့်မြန်မာနိုင်ငံမှာရှောက်လို့မရတာပဲရှိတာပါ channel video ပါလေးတင်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာလေဒီမှာဒီရတင်နေခြင်းနဲ့ကိုယ်တော့ရှာတယ်ပေါ့နော်အခုဆိုရင်နိုင်ငံခြားသွားနေတဲ့တငယ်ချင်းတွေအများကြီးပါဟုတ်လားအဲ့ဒါဆိုရင်ကိုယ့်ရဲ့တငယ်ချင်းတွေကိုကိုယ့်ရဲ့ account လေးကိုယ့်ရဲ့ account လေးတစ်ခါတောင်းဖွင့်ခိုင်းဖွင့်ပြလို့ရှိရင် YouTube မှာ account လေးဝင်ခိုင်းဝင်ထားပြီးသွားတဲ့အခါအဲ့ဒီ account ကို YouTube ကိုမြန်မာပြည်မှာကိုယ်က video လေးတင်ပြီးတော့မရဘူးလားရတယ်ဒါပေမဲ့နောက် account ရှောက်တဲ့အခါကြားလို့ရှိရင်ကိုယ့်တငယ်ချင်းကို account တစ်ချောက်ခိုင်းဒီ Apple for monetization မှာကိုယ့်ရဲ့တငယ်ချင်းကိုသွားပြောပြီးတော့ account ရှောက်ခိုင်း Okay နော်အဲ့ဆိုလို့ရှိရင်အခုကျွန်တော်ပြောနေတဲ့လူကရောဒီနိုင်ပေါင်း400000ရှိပြီလားစစ်စပါလို့တာက1000ရှိပြီလားအဲ့ဒါဆိုရင်တော့ကျွန်တော် YouTube channel မှာပတ်စံတွေရနေပြီလား Okay အဲ့ဆိုဒီဟာလေးကိုကြည့်လိုက်ပါဒီတစ်ပုံလေးကြည့်ချင်းချင်းကျွန်တော် YouTube မှာပတ်စံရမင်းရကိုသိနိုင်ပါတယ်ခင်ဗျာ Okay ဒါပေမဲ့ထိတ်တမကြပါဘူးခင်ဗျာကျွန်တော်ကအရှောက်ကတလားပဲရှိသေးတယ်ဒါပေမဲ့နောက်ထပ်7လပြန်ပြီးအဲ့7လတွေမှာကျွန်တော်ဗီဒီယိုပိုင်းလေးတွေတင်သွားပြီးတော့ကျွန်တော်အားပေးတဲ့တင်ခြင်းအများကြီးရှိမယ်ဆိုရင်တော့ရမှာပေါ့နော် Okay ခင်ဗျာအဲ့ဆိုရင်ဒီပိုင်းလေးကိုကြည့်ရှုနေကြတဲ့လူကြီးမျိုးများအားလုံးအတွက်ဒီမှာဆိုအပေပေါ် monetization ဆိုတဲ့ကျွန်တော် YouTube မှာ account ရှောက်တဲ့ဒီပတ်စံရအောင်ဒီကိုဝင်ဝင်ရအောင်ပေါ့ account ရှောက်တဲ့ link လေးကိုကျွန်တော်စိတ်ဝင်စားလေဆိုလို့ရှိရင်ကျွန်တော်နောက်ဗီဒီယိုလေးတစ်ခုမှာကျွန်တော်အကောင့်ရှောက်တဲ့ဒီလေးကိုတင်ပြပါမယ်ခင်ဗျာ။ဟုတ်ကဲ့။ဟိုလိုက်ချောင်းလို့ကြည့်ပါတော့။ရတယ်မရဘူးဆိုတော့ကိုယ့်ရဲ့ကြိုးစားမှုပေါ်မှာမူတည်ရယ်ပေါ့နော်။ဟုတ်ကဲ့။အဲဆိုလို့ရှိရင်ဒီဗီဒီယိုပိုင်းလေးကိုကြည့်ရှုနေတဲ့လူများအလုံးတို့ကကျွန်တော်ဒီလောက်လေးပဲညံလာလိုက်ပါတယ်ခင်ဗျာ။နောက်ထပ်ဗီဒီယိုတစ်ခုလေးမှာကျွန်တော်အကောင့်ရှောက်တဲ့ဒီလေးကိုကျွန်တော်တိဆက်ပေးပါမယ်ခင်ဗျာ။ဟုတ်ကဲ့ဗျာ။အားလုံးပဲဒီဗီဒီယိုပိုင်းလေးကိုကြိုက်တဲ့တဲ့ဆိုရင် like share လေးနဲ့ subscribe လေးနှိပ်ပေးပါလို့ကျွန်တော်အနေနဲ့တောင်းဆိုရင်းနဲ့အားလုံးကိုပဲဆက်ကြပါရခင်ဗျာ